မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့မေလ၈ရက်နေ့အသံလွှင့်အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ဒီမှာအားလုံးပါဒီနေ့သတင်းလွှာတွေထဲမှာတော့တနင်္သာရီတိုင်းဒေသကြီးတရက်ချောင်းမြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေကြားတိုက်ပွဲတွေပြင်းထန်နေပါတယ်။ရခိုင်ပြည်စနဲမြို့ဇေဒန်းထဲကိုစစ်ကောင်စီကဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အမျိုးသမီးတစ်ယောက်သေဆုံးပြီး9ယောက်ပြင်းထန်ဒဏ်ရာတွေရရှိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်ဘူးတီတောင်ကအိမ်တွေမီးရှို့ခံလိုက်ရတဲ့ပြည်သူတွေဟာဘာတွေတောင်းဆိုလိုက်ပါသလဲ။ကချင်ပြည်ဝိုင်းမော်ကစစ်ဘေးရှောင်တွေဘာတွေလိုအပ်နေကြပါတယ်ချင်းပြည်နယ်တွန်းဆန်မှာတိုက်ပွဲမဖော်ဖို့ဘာလို့တောင်းဆိုလိုက်တာလဲဆိုတာနဲ့မွန်ပြည်နယ်မှာလှုပ်သားရှားပါမှုအကြီးအကျယ်ဖြစ်နေတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါတနင်္လာနေ့တိုင်းဒေသကြီးတရက်ချောင်းမြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေကြားတိုက်ပွဲတွေပြင်းထန်လျက်ရှိပြီးစစ်ကောင်စီကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်နေပါတယ်။တရက်ချောင်းမြို့နယ်ဘဲတက်ကျေးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီစစ်ကြောင်းနဲ့အတူပြူစောတိပူပေါင်းတပ်တို့နဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေကြားမေလ9ရက်နေ့ကစပြီးတိုက်ပွဲပြင်းထန်ဖြစ်ပွားလို့စစ်ကောင်စီတပ်ကဝေဟင်ကနေလေကြောင်းနဲ့ဆက်တိုက်ဘုံကျဲနေတာလို့ PDF တပ်ဖွဲ့ဝင်တဦးက KIC ကိုပြောပါတယ်ရခိုင်ပြည်ကြောက်ဖြူခရိုင်စနဲမြို့ဇေဒန်းနယ်ကိုစစ်ကောင်စီကဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အမျိုးသမီးတစ်ယောက်သေဆုံးပြီးတော့9ယောက်ပြင်းထန်ဒဏ်ရာတွေရရှိသွားတယ်လို့ဒေသခံတွေကနိုရင်ဂျရာကိုပြောပါတယ်ဒီနေ့မေလ၈ရက်နေ့မနက်၈နာရီအချိန်လောက်ကစနဲမျိုးနဲ့ဈေးတဲကိုစစ်ကောင်စီတပ်ကဒရုန်းနဲ့ဘုံ9လုံးကျဲချတိုက်ခိုက်ခဲ့လို့ဈေးအပြင်တန်းဟင်းသီးဟင်းရွက်တန်းမှာကျကွဲတဲ့ဘုံတစ်လုံးကြောင့်ဈေးရောင်းဝယ်နေကြတဲ့သူတွေဘုံစားထိမှန်သေဆုံးဒဏ်ရာရခဲ့ကြတာပဲဖြစ်ပါတယ်ချင်းပြည်နယ်မင်းတပ်မြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တို့ကလက်နက်အပြည့်စုံနဲ့ချင်းဒေသကာကွယ်ရေးတပ်ဖွဲ့တွေထံလက်နက်ချလင်းဝင်လာတယ်လို့ဒေသခံတော်လှန်ရေးတပ်ဖွဲ့တွေကပြောပါတယ်လက်နက်ချလာတဲ့သူဟာမင်းတပ်ခြေစိုက်စစ်ကောင်စီခလရနစ်ခွန်လေးတိုက်ရင်မှာတွဲဖက်တာဝန်ထမ်းဆောင်နေတဲ့ကြောက်ထုမြို့အခြေစိုက်အမတ368အမြောက်တပ်ရင်းကဖြစ်တယ်လို့ CDF မင်းတပ်ကခွန်းနှုံးသွန်တင်းကိုပြောပါတယ်ပြီးခဲ့တဲ့တင်းင်းတွင်နေမေလ9ရက်နေ့တုန်းကလက်နက်ချခဲ့တာပါ MA3 တနတ်တလက် GAIN 3ခု G356 တောင်းနဲ့လက်နက်ချလာတဲ့တက်ကြက်ကြီးအဆင့်ဝင်းလေးဆိုသူအတွက်လဲ CDF မင်းတပ်ကကြက်ငွေ350စုချင်းမြင့်ခဲ့တယ်လို့ CDF မင်းတပ်ကထုတ်ပြန်ထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းကဘုံကြီးကျောင်းတွေမှာစစ်ဘေးရှောင်နေရတဲ့ခရီးနီစစ်ဘေးရှောင်တွေကိုဆက်လက်လက်ခံသွားဖို့အခက်အခဲရှိနေတယ်လို့စစ်ဘေးရှောင်တွေခိုးလုံနေထိုင်ကြတဲ့ဘုံကြီးကျောင်းကတာဝန်ရှိသူတွေကပြောပါတယ်စစ်ဘေးရှောင်တွေကိုလက်ခံထားတာ6လအထိရှိနေပြီဖြစ်ပြီးနေထိုင်ရေးစားသောက်စရိတ်တွေပုံမှုခက်ခဲလာတဲ့အတွက်စစ်ရှောင်တွေကိုနေရာအသစ်ကိုပြောင်းရွှေ့ခိုင်းဖို့ဆုံးဖြတ်ထားတယ်လို့ညောင်ရွှေမျိုးနယ်တဲကဘုံကြီးကျောင်းတစ်ကျောင်းမှာရှိတဲ့တာဝန်ရှိသူတစ်ယောက်ကကနရဝတီ Time ကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်ဘူးတီတောင်မြို့ကမွတ်စလင်မဟုတ်တဲ့ဒေသခံတွေရဲ့အိမ်အလုံးကြီး9000လောက်မီးရှို့ဖျက်ဆီးခံခဲ့ရတဲ့အပေါ်နိုင်ငံတကာအတိုင်းဝိုင်းအနေနဲ့လစ်လျူမရှုသင့်ပဲအမှန်တရားနဲ့တရားမျှတမှုရရှိစေရေးဝိုင်းဝန်းကူညီပေးကြဖို့အင်ရှင်တွေကတောင်းဆိုလိုက်ပါတယ်။နရင်ဂျရာကအေးမြက်ခံကစူးစီးထားပါတယ်။ဘူးတီတောင်မြို့ပေါ်မှာရှိတဲ့လူနေအိမ်တွေမီးရှို့ခံရမှုဟာလူအခွင့်အရေးရှုဖောက်ကျူးလွန်ခံရတာဖြစ်ပြီးတော့အမတ်တရားပေါ်ပေါဖို့နဲ့တရားမျှတမှုရရှိစေရေးအတွက်ဝိုင်းဝန်းကူညီပေးဖို့ကိုဘူးတီတောင်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်တောင်ရွှေကပြောပါတယ်ဒီအကျဉ်းဖောက်လို့ရတဲ့နာပတ်သက်လို့
ကျန်းပါတဲ့လူတွေမှာတာဝန်ရှိတာပေါ့အဓိကအကျန်းပါခံရတဲ့ကျွန်တော်တို့လူဒေသခံတွေအနေနဲ့တော့ဒါကတော့လူခွင့်ရှုဖောက်ခံရတဲ့သဘောဖြစ်တယ်ဒါကြောင့်နိုင်ငံတကာမှာနိုင်ငံတကာအတိုင်းဝန်းကလည်းကျွန်တော်တို့ကိုလည်းလူရှုတာကိုမကောက်ဘူးအမှန်တရားပေါ်ပေါက်ဖို့တော့ဝိုင်းဝန်းပြီးမှကူညီပေးဖို့လိုတယ်အဲဒါကြောင့်ကျွန်တော်တို့ဒီလူခွင့်ရှုဖောက်ခံရတဲ့အကျန်းပါခံရတဲ့လူတွေအတွက်မျက်မျက်တတဖြစ်အောင်ကဘာကြီးကဝိုင်းဝန်းပြီးဆောင်ရွက်ပေးဖို့လိုတယ်ကျွန်တော်တို့လည်းတရားမျှတမှုကိုလိုလားပါတယ်ခင်ဗျအီရလာဆလီယေနီကစတင်ပြီးတော့ဘူတိတော်မျိုးပေါ်မှာမွတ်စလင်မဟုတ်တဲ့ရခိုင်အပါအဝင်ခမီးသက်တိုင်းနဲ့စတဲ့ဒေသခံလူမျိုးစုတွေရဲ့နေအိမ်9000လောက်မီရှို့ခံခဲ့ရတယ်လို့ဥခိုင်ဒုက္ခကပြောဆိုပါတယ်။ဒီမီရှို့ခံရမှုနဲ့ပတ်သက်ပြီးတော့အမှန်တရားနဲ့တရားမျှတမှုရရှိရေးကိုဖုံးကွယ်ဖို့ကြိုးစားလို့ရှိရင်နောက်ထပ်အကြမ်းဖက်မှုတွေကိုကျူးလွန်အောင်အားပေးအားမြောက်နေရရောက်တယ်လို့လည်းဥအောင်တောင်ရွှေကဆက်ပြောပါတယ်။အခုလိုလူနေအိမ်တွေမီရှို့ခံရမှုကြောင့်နှစ်ဖက်အတိုင်းဝိုင်းကြပဋိပက္ခတွေမဖြစ်စေရအတွက်မီရှို့ခံရတဲ့ဒေသခံပြည်သူတွေကိုဒေါသစိတ်နဲ့မတုံ့ပြန်ကြဖို့အရခတ်တော်အေကသတိပေးတားမြစ်မှုတွေရှိတာကြောင့်အတတ်နိုင်ဆုံးပဋိပက္ခမဖြစ်အောင်ရခိုင်လူမျိုးတွေကထိန်းထိန်းသိမ်းသိမ်းနေထိုင်နေကြတယ်လို့ဘူတိတော်မျိုး6ရက်ကွက်ကနေအိမ်မီလောင်ဆုံးရှုံးသွားရသူဒေါ်မအေးရှိကပြောပါတယ်ဘူတိတော်မျိုးပေါ်မှာဧပြီလ14ရက်နေ့ကစတင်ပြီးတော့မွတ်စလင်မဟုတ်သူတွေရဲ့နေအိမ်တွေအားလုံးမီရှို့ခံရမှုဟာစစ်တပ်ရဲ့ဥဆောင်မှုနဲ့အာဆာအကြမ်းဖက်အဖွဲ့ဝင်တွေစစ်တပ်နဲ့ဆင်ပြီးခါစလက်နက်ကင်မွတ်စလင်တွေကမီရှို့ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောဆိုပါတယ်။ဒါပေမဲ့လည်းအခုလိုအကြမ်းဖက်လုပ်ရက်တွေကိုမွတ်စလင်အားလုံးကထောက်ခံအားပေးနေတာမဟုတ်ဘူးလို့စင်ငင်ပြားကြေးရွာကမွတ်စလင်ရွာလူကြီးတယောက်ကပြောဆိုပါတယ်ရှင်။ကချင်ပြည်ဝိုင်းမော်မြို့နယ်ကစစ်ဘေးရှောင်ပြည်သူတချို့စားနပ်ရိက္ခာပြက်လက်လူနှိပါဖြစ်နေတယ်လို့ဆိုပါတယ်။ဘယ်နေရာကစစ်ဘေးရှောင်တွေဘလို့မျိုးရိက္ခာပြက်လက်နေကြတာလဲဆိုတာကိုတော့ကချင်သတင်းဌာနကခုမအတွဲကပြောပြထားပါတယ်။ဝိုင်းမော်မြို့နယ်ဝူရန်ကြီးရွာကနေတင်ကြာရံဘက်ကိုစစ်ဘေးရှောင်နေတဲ့ပြည်သူတချို့စားနပ်ရိက္ခာပြက်လက်နှိပါဖြစ်ပြီးအခက်အခဲကြုံတွေ့နေရတယ်လို့စစ်ရှောင်ပြည်သူတွေကပြောပါတယ်။ဝိုင်းမော်ချီဝေးစတုံသွားလမပေါ်မှာရှိတဲ့ဝူရန်ကျေးရွာတလျှောက်ပြည်သူတွေကဒင်းနဲ့ဇန်နဝါရီလကတည်းကနေထွက်ပြေးသိမ်းရှောင်နေကြတာဖြစ်ပြီးလက်ရှိစစ်တပ်နဲ့ကချင်လူလက်ရေးတပ်မတော် KIA ပူးပေါင်းတပ်အကြားစစ်ရေးတင်းမာမှုအရှင်မင်းတက်လာနေတာကြောင့်ပြည်သူတွေဟာနေရပ်ပြန်ဖို့ခက်ခဲနေသေးတာဖြစ်ပါတယ်။အခုအချိန်ခါမှာတော့မိုးသွင်းကာလရောက်ရှိလာတဲ့အတွက်နေရာထိုင်ခင်းအဆင်မပြေမှုတွေနဲ့အတူစားနပ်ရိက္ခာပြန့်နှံ့တာတွေလည်းကြုံတွေ့နေရပြီဖြစ်တယ်လို့စစ်ရှောင်အမျိုးသမီးတူဦးကအခုလိုပြောပါတယ်။ဘာမှမယူလာနိုင်ဘူးဆန်နဲ့ပတ်စံနဲ့နဲ့ပဲပါလာတာ၃လလောက်ရှိလာပြီဆိုတော့ပါလာတဲ့ဟာကုန်ရင်ဘာလို့လို့ပါကန်ရမှန်းဖဆာရမှန်းတော့မသိတော့ဘူးအဲ့ဒီမှာရှိတဲ့စစ်ရှောင်တွေဟာလက်ရှိတင်ကြရန်ကြေးရွာကခြံဝန်းတစ်ခုထဲမှာပဲကိုသူကိုသားစနစ်နဲ့အင်ချင်20ကျော်လူဦးရေကလေး38ဦးအပါအဝင်အလုံးစုစုပေါင်း100ဝန်းကျင်မိုးကတဲဆောက်ပြီးနေနေကြပါတယ်အလို့ရှင်တွေမရှိပဲကိုသူကိုသားစနစ်နဲ့နေထိုင်ကြတာဖြစ်ပြီးလုံခြုံရေးကျန်းမာရေးဆောင်ရှောက်မှုတွေပါလိုအပ်နေတာဖြစ်တယ်လို့ဆစ်ဆောင်အမျိုးသားတူဦးကအခုလိုပြောပါတယ်လာတဲ့အချိန်မှာတော့တဲကြတော့ကိုတဲလာတဲ့အချိန်တဲကတော့ကိုတဲကိုဆောက်ကြတာပေါ့အလုံးပေါင်းပြီးတော့လုံခြုံလားဆိုတော့မလုံခြုံဘူးပေါ့မိုးကကအစပေါ့မိုးရင်းစုပိုဆိုးလာတယ်ပြီးတော့ဒီမှာကတယောက်ဖြားပြီဆိုအကုန်ဖြားပြီပဲ။ဟုတ်လားရတာပေါ့။ငါကိုစုံကြတယ်အမေ။စိတ်ခုခေါ်တယ်နာရက်။လက်တလောဝူရန်ကြေးရပြီသူစစ်ကိန်းမှာပြီသူစစ်အဖွဲ့ကလမ်းတော်လမ်းလာပြီသူတွေကိုစစ်စေးတင်းချပြီးဝူရန်ကြေးရအလကကျောင်းတွေမှာလဲစစ်ကောင်စီတပ်အင်အားအလုံးအရင်းနဲ့တပ်ဆွဲနေထိုင်နေတယ်လို့လည်းသိရပါဗျ။အလားတူပဲခင်ပူပေါင်းတပ်တွေဘက်ကဝူရန်ကြေးရအထက်ဘက်လမြန်နန့်ဝါမုတ်ချစ်ရလမကြီးတစ်ချောင်းမှာရှိနေတာကြောင့်လက်နက်ကင်အဖွဲ့ချပြီသူတွေတွာလာဖို့ကခင်းနေတာလည်းဖြစ်ပါတယ်။ဒါအပြင်တစ်ဖက်မှာလည်းကလေးတွေကြောင်းတဲရရောမဲ့အချိန်တွေရောက်လာပြီးမဲ့ဆေးရည်အချိန်တွေကြောင့်နေရပြန်လို့မရသေးတဲ့ဆစ်ဆောင်ပြည်သူတွေဟာတာသမီတွေပညာရေးကိုလည်းပူပန်နေကြတယ်လို့ဆိုပါတယ်။ချင်းပြည်နယ်တွန်းဆန်မြို့နယ်တဲကအများပြည်သူတွေမိတင်းနေထိုင်ကြတဲ့မြို့ရွာတွေထဲမှာတိုက်ပွဲပေါ်ဆောင်တာမျိုးမလုပ်ပဲရှောင်ရှားပေးဖို့တွန်းဆန်မြို့ခရိယံဂိုင်းပေါင်းစုံမိသဟာရအဖွဲ့နဲ့မြို့မိမြို့ဖတွေကပန်ကြားလွှာထုတ်ပြန်လိုက်ပါတယ်။ဒီကြောင့်အပြည့်စုံကိုတော့ခုနှစ်တုံသတင်းဌာနက Saliva Cup ကသတင်းပေးပို့ထားပါတယ်။ဒါဟာဒီမိုကရေစီဖော်ဆောင်ရေးလုပ်ငန်းစဉ်ကိုဟန်တာနှောင့်နှေးစေလိုတဲ့တဘောတာလုံးဝမရှိပဲလူသားစာနာရှုထောင့်ကနေတင်ပြဖို့အတွက်တွန်းဆန်မြို့ဘာသာရေးဆရာနဲ့မြို့မိမြို့ဖတွေကထုတ်ပြန်ခဲ့တာလို့မြို့ကန်မြို့သားတူကပြောပါတယ်။ဟုတ်မှန်ပါတယ်ဗျာလေ။ညို့ညို့ထဲမှာတိုက်ပွဲတွေပါတယ်ဒီလိုရှိရင်အိမ်တွေပါနေလောင်တာတော့ပါတော့ဘောနော်အဲညို့ထဲမှာတိုက်ပွဲပေါ်မဆောင်ဟုတ်ညို့
အဲ့ဒါအဓိကလို့ချင်တာချင်းပြည်မြောက်ပိုင်းအစုံဆုံးမှာရှိတဲ့တွန်းဆံမြို့နယ်ကပြည်သူလူထုဟာအသက်အိုးအိမ်ထိခိုက်ပျက်စီးမှုနဲ့ဆုံးရှုံးနေနာမှုတွေစင်တဲ့ကြောက်မှာကိုအထူးစိုးရိမ်မကင်ဖြစ်နေရတယ်လို့သူတို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။တွန်းဆံမြို့ဒေသခံတွေဟာစာဝတ်နေရေးမှာနေရေးကိုယ်တိုင်အလေးထားဆောင်ရွက်နေသူတွေဖြစ်ကြပြီးရှိသမျှရွှေနယ်စာနဲ့နေအိမ်တွေစားလုပ်ခါထ
ါကအရာအလုံးပစ္စည်းချင်းနဲ့အတူတူဖြစ်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရပိုင်းကလည်း CNA ဥဆောင်တဲ့ချင်းကာကွယ်ပူးပေါင်းတပ်နဲ့ ZRA EC တပ်ဖွဲ့တို့တည်တည်မျိုးနဲ့မှတိုက်ပွဲဖြစ်ပွားခဲ့ကြပြီးတွန်ဆန်မျိုးကိုလည်းစည်ရီကုစစ်လာမာကိုစိုးရိမ်နေကြတာဖြစ်ပါတယ် CDF တွန်ဆန်ကတော့အနောက်ဖက်တောင်ကျောစစ်စင်ရေးဟာအများပြည်သူအတက်အိုးအိမ်ကိုဖြစ်စီဆုံးချုံးမှုမဟုတ်ဘဲစစ်ကောင်စီတပ်ဖွဲ့နဲ့အပေါင်းအပါတွေကိုရှင်းလင်းတိုက်ထုတ်ဖို့ဖြစ်တယ်လို့မေလ9ရက်ကထုတ်ပြန်ပါတယ်ထန်ဆွန်မုံကတော့ CDF တွန်ဆန်ပြောရေးဆိုခွင့်ရှိသူဖြစ်ပါတယ်ဒီကအမြင်တွေမှာအောင်တဲ့ဒီကိုမြို့စုနဲ့တွန်ဆန်မြို့စုကလာတာဒေသမြို့စုကလာတာဂျုံမြို့ဒီမြို့တဲ့အဲ့ဒီမျိုးစုပူလာတာအဲ့လိုတရဲမှာဟိုလွတ်နေကြလို့ဟိုလိုက်မှာလွတ်နေကြလို့ကျွန်တော်တို့အဲ့လိုတရဲထူဖာချင်းဖြစ်တယ်နော်ကျွန်တော်တို့ကအဲပြောမယ်ဆိုရင်ချင်းလန်ကကိုယ်ဝင်ကြီးအောင်မာနေတဲ့ဟို CNF ချင်းနဲ့ပါဝင်တော့ကျွန်တော်တို့ကပြည်သူကိုဟိုတတ်ဖြတ်ဖို့မဟုတ်ပြည်သူကိုမျိုးစုပူမလို့မဟုတ်ဘူးပြည်သူကိုကာကွယ်ဖို့ဖြစ်တယ်လက်ရှိတွန်းဆန်မျိုးနယ်တွေမှာ ZRA EC PDF ဇိုလန် CDF တွန်းဆန် PDA လို့ခေါ်တဲ့တို့ Defend Force စတဲ့လက်နက်ကင်တပ်ဖွဲ့၄ဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့တို့အခြေပြုလှုပ်ရှားနေကြပါတယ်စစ်မှုရန်ဥပဒေကြောင့်မွန်ပြည်နယ်မှာလှုပ်သားရှားပါမှုပြဿနာအကြီးအကျယ်ရင်ဆိုင်နေရတယ်လို့ဆိုပါတယ်အခြေအနေကဘယ်လောက်ထိဆိုးနေပါသလဲတန်လွင် Time ကအေမီဆန်ကသတင်းပေးပို့ထားပါတယ်စစ်ကောင်စီတပ်သွင်းလိုက်တဲ့စစ်မှုရန်ဥပဒေကြောင့်မူပင်းရဲ့တွင်းရှိလူငယ်လူရွယ်တွေပြည်ပနိုင်ငံတွေထဲလုံရင်းတဲ့ထောက်ခံမှုတွေရှိလာတဲ့အတွက်ဒေသတွင်းမှာလှုပ်သားရှားပါမှုကြက်တဲနဲ့ရင်ဆိုင်နေရပြီလို့လုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောပါရတယ်။အဲ့ဒီမှာဆောက်လုပ်ရေးလုပ်ငန်းတွေဟာလှုပ်သားရှားပါမှုပြဿနာကိုအကြီးအကျယ်ရင်ဆိုင်နေကြရပြီးစက်ရုံလုပ်ရုံစားသောက်ဆိုင်ဟိုတယ်နဲ့ခီးသွွားလုပ်ငန်းတွေပြင်နေရာဆက်ပြေးရေးလုပ်ငန်းတွေမှာလည်းလှုပ်သမားထက်ဝက်နေပါရှော့ကျသွားတယ်လို့လုပ်ငန်းရှင်တွေရဲ့ပြည်ပြချင်းအရသိရပါရတယ်။လုံးပါရီဘာအခြေခံညလုံးရတဲ့လုပ်ငန်းတွေမှာလည်းနည်းနည်းလေးကြိယာရတာတွေ့ရတယ်။ပွဲရုံလုပ်ငန်းတွေရှိမယ်။ဆေးရုံလုပ်ငန်းတွေမှာဒီအခြေခံလုံးပါရီပေါ့။ချက်ကြတော့လည်းကြောက်ပြီးတော့တင်းချောင်းသွားကြတာကြီးများတယ်။များတဲ့အခါကျတော့လုံးသားရှားပါလာပြီးတော့လုပ်ငန်းတွေဘာမှနည်းနည်းနောက်မှကျန်ကြလာတာတွေ့ရတယ်။ဒါအပြင်လုံးသားရှားပါမှုကြောင့်ဒေသတွင်းကလုပ်ငန်းများစုမှာလည်းလုံနိုင်ကန်နိုင်တဲ့လုပ်ငန်းလူရည်တွေနေမလာတယ်လို့ခုလိုရွယ်ကောင်းနေမရှိတော့တဲ့အတွက်ထုတ်လုပ်မှုတွေပါရှော့ကျလာတယ်လို့သူကဆက်ပြောပါတယ်။အဆက်မီလုပ်ငန်းရှင်တို့ကလည်းလုပ်ငန်းများစုမှာကျွမ်းကျင်လုပ်သားတွေကကြာပန်းလုပ်သားတွေပါတော်တော်ရှားပါလာတဲ့အတွက်ကုန်ထုတ်လုပ်မှုတွေတည်တသာကျဆင်းလာမဲ့အခြေအနေနဲ့ရင်ဆိုင်ကြိုးတွေ့နေရတယ်လို့ပြောပါတယ်။ကုန်ထုတ်ရှင်တို့ကတော့သူတို့အကြီးအကျယ်ထိခိုက်တာပေါ့။ဒါကြီးကတကယ်ဟိုကျွန်တော်တို့ကလုပ်သားတွေရှာလူအပ်တဲ့ဟာပဲလေ။ကျွမ်းကျင်လုပ်သားရောဟိုဘယ်အကျန်းသမားရောတကယ်လူအပ်တဲ့ဟာပဲပေါ့နောက်ပြီးတော့ကျွန်တော်တို့ဒီတခြားမဖြစ်မနေသုံးရမယ်ကျွန်တော်တို့ဒီလုပ်သားဆိုတဲ့ဟာကကုန်နေကုန်ထားလုပ်သားတွေအကျန်းတွေပေါ့အဓိကတွေကြတော့လုံးဝပျောက်သွားတယ်ပေါ့အဲ့လိုမျိုးတွေပေါ့တော်တော်ဆက်ရှားပါပါဖြစ်သွားတယ်ပို့ထုတ်လို့မအနေအများတော့လည်းထိကြိုက်လာပါပေါ့စစ်ကောင်စီရဲ့စစ်မှုရမ်းဥတွေကြောင့်လူငယ်လူရွယ်လုပ်သားတွေမရှိတော့တဲ့အတွက်လုပ်ငန်းများစုတိုးချဲ့နိုင်ခြင်းမရှိတော့သလိုထုတ်လုပ်မှုတွေပါကျဆင်းလာတဲ့အတွက်နိုင်ငံရဲ့ GDP ပါထိခိုက်တာနိုင်တယ်လို့လူငယ်ရှင်တွေကသုံးသပ်ပါတယ်။လူငယ်လူရွယ်တွေပြည်ပနိုင်ငံတွေထံလုံရင်းတဲ့ထောက်ခံမှုတွေရှိနေတာကြောင့်စစ်ကောင်စီကမျိုးသားတွေကိုတရားဝင်ပြည်ပထွက်အလုပ်လုပ်ကင်ခွင့်ယာယီရဆိုင်လိုက်တယ်လို့မြေတရက်နေမှာကြေညာလာပါတယ်။ဒါပေမဲ့မျိုးသားတွေကိုပြည်ပထွက်အလုပ်လုပ်ကင်ခွင့်ရဆိုင်မှုကြောင့်တရားမဝင်ပြည်ပထွက်ခွာမှုနှုန်းမြင့်တက်လာနိုင်တယ်လို့အလို့သမားရေးအဖွဲ့အစည်းတွေနဲ့ကူညီဆောင်ရွက်နေသူတွေကသုံးသပ်ပါတယ်။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။